Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ22ရက်ညပိုင်းသတင်းထုတ်လေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့တင်မောတွေကိုတဲ့ဘောဘောတော့ဆိုစစ်ကောင်စီတင်မောပါဆိုသူတို့ပြောတယ်ကျွန်တော်ကတော့ကြည့်တာစစ်ကောင်စီတင်မောဟုတ်မဟုတ်တော့မသိဘူးလောလောဆယ်တော့သူကဆက်ပြောပါတယ်ဟာလေကျန်ပါလားမသိဘူးစစ်ကောင်စီတပ်သားတွေဖမ်းဆီးမိတဲ့ကိစ္စနဲ့ပတ်သက်ပြီးအတီးပြချရယူနိုင်ဖို့အာရဟတ်တော်အေးပြောခွင့်ရသူခုခိုင်ဒုက္ခကိုဖတ်ပြီးမြင်မြန်ထားပေးမယ်ဒီအောင်ဆန်းတွင်ရဲ့နေကိုဝင်းရောက်ဖန်းစီစဉ်အတွင်း၎င်းရဲ့ပိုင်ဆိုင်မှုတွေဖြစ်တဲ့မြေခွက်12ခွက်တအုပ်နေသိန်းထောင်ကြီးရှိတဲ့ဗန်းစားအုပ်3အုပ်အခောက်ရွှေတုံးတွေနဲ့ဟုတ်တူလာဝယ်ရတာအသေးပြစ်ပြီးဖန်းစီရတာကျွန်တော်တို့ဒီပေါ့ကျွန်တော်တို့လည်းပထမပါလာတဲ့အဲ့ဘန်းနဲ့ပြောရတယ်မှာတလက်မပေါင်းပြပြည်သူကိုလစ်လျူရှိပြီးတော့ကိုအာဏာရရေးထင်ရှားဆိုင်ရင်တော်လန်ရေးရှုံးသွားနိုင်ပါပြည်သူလူထုကြီးနဲ့ချီပြီးတော့တားစင်ရေးဆက်ရှုံနှိမ်သွားနိုင်လောက်တဲ့အထိအန္တရာယ်ကြီးပါတယ်ကိုကနဲ့မြောက်ပိုင်းအဖွဲ့တွေကိုဝိုင်းရံပြီးညီညွတ်တဲ့တပ်ပေါင်းစုဖွဲ့ချင်းကသာတခုပြီးတော့နီလန်ဖြစ်ပါတယ်တိုက်လိုက်နဲ့ဒို့မဲ့တရားယုံရှိတော့တယ်ဆရာလည်းမရှိဘူးဒီချားတာပါစေလို့ထူတောင်းပါတယ်ကွယ်ဒီအသက်ရာကျော်ရှည်ပါစေမင်းအောင်လိုက်အသက်ရာကျော်ရှည်ပါစေမင်းအောင်လိုက်ရဲ့ကတ္တာမန္တန်ယာအကုန်လုံးအသက်ရာကျော်ရှိပါစေလို့အဖာကစကူတောင်းလာတဲ့ကွယ်ဒုဒုက္ခရောက်တယ်လို့သင်တို့မရောက်ပါသေးနဲ့ပထမဦးဆုံးတစ်ပုတ်အနေနဲ့ပေါ့နော်ကျွန်တော်တို့ရွှေကျင်တွင်စစ်ကောင်စီကလူသားတိုင်းအဖြစ်ဒေသခံ50ကျော်ကိုဖမ်းဆီးထားဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်တော်တော်ကိုလူသားမဆန်တဲ့စစ်ကောင်စီဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့အနောက်တောင်တိုင်းစစ်ဦးစီးဘုံမူကြီးအောင်ဆန်းတွင်ဘုံမူကြီးမျိုးညွန့်ဦးအပါအဝင်စစ်ဦးစီးမှုပထမတန်းအရာရှိ3ဦးစုစုပေါင်း5ဦးကိုစစ်ဘက်ရေးရာလုံခြုံရေးအဖွဲ့စာရဖားမှဝင်ရောက်ဖမ်းဆီးခဲ့ကြောင်းတက်သတင်းရေးပြည်ပြသိရပါတယ်ဆိုသတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီအကြောင်းကိုပြောထားတယ်ဗီဒီယိုဖိုင်လို့လည်းကျွန်တော်တစ်ချက်တော့ကြည့်လိုက်နော် ARE တိုင်းပသိမ်မြို့နယ်ရှိအနောက်တောင်တိုင်းစစ်ဌာနချုပ်နတ်တခါကစစ်ဦးစီးဘုံမူကြီးပါဝင်အရာရှိ9ဦးကိုအချင်းပြန့်လက်စားမှုနဲ့ပတ်သက်ပြီးဖန်စီထားကပိုင်ဆိုင်မှုတွေကိုပါတင်းစီးသွားတယ်လို့သိရပါတယ်။ပိုင်ဆိုင်မှုကတင်းထားနော်။ဘုံစီဦးစီဘုံမူကြီးအောင်ဆန်းတွင်ဘုံမူကြီးညိုညိုအပါဝင်စီဦးစီမှုပထမနဲ့အရာရှိ3ဦးစုစုပေါင်း9ဦးစစ်ဖက်ရေးရာလုံခြုံရေးတပ်ဖွဲ့စာရဖားကဝင်ရောက်ဖန်စီခဲ့တယ်လို့တက်တရင်ရင်းမြစ်ထံကသိရပါတယ်။အခုဖြစ်တဲ့ပြဿနာကတဲသွားတဲ့စီဘုံတွေကမတိုင်းကြောင်းညီနတဂိတ်ကဖျက်ပြီးရခိုင်မျိုးရောက်သွားလို့အဲ့ဒါကိုဖွင့်ပြရမလားဆိုပြီးစစ်တိုင်းစစ်ဦးစီးနဲ့အဖွဲ့စစ်စေးခံနေရတာပါတိုင်းစစ်ဦးစီးနဲ့စစ်ဦးစီးမှုတို့နှစ်ယောက်ကိုဖမ်းထားလိုက်ပြီးကျန်တော်တို့စစ်နေတုံးမယ်လို့တက်တရင်ရှင်းမြစ်က ARE Times ကိုပြောပါတယ်။တင်ဆောင်ဝင်ရဖို့လက်မှတ်ထိုးဖို့30 60ပေးရတယ်။စာရဖအဖွဲ့ကဝင်ဖမ်းပြီးနာတခစစ်ဦးစီးရဲ့ပိုင်ဆိုင်မှုတွေကိုသိမ်းတာနဲတာမဟုတ်ဘူး။နေလုံးဝင်ကြီးလဲပါတယ်သူကတော့အခုလွတ်နေတုံးပဲစာရဖနဲ့ညှိနှိုင်းနေတယ်လဲကြားတယ်အခက်မသိရင်တိုင်းမှုတော်ထိုင်ကုန်လှုပ်လောက်တယ်အဲ့ဒါကြောင့်ပသိမ်မှာရှိတဲ့ KTB တွေကိုအစင်းလိုက်စစ်ရသေးတယ်လို့ရင်းရှင်းမြစ်ကဆိုပါတယ်စီဦးစီးဘုံမူကြီးအောင်ဆန်းတွင်ရဲ့နေကိုဝင်းရောက်ဖမ်းဆီးစဉ်တွင်၎င်းရဲ့ပိုင်ဆိုင်မှုတွေဖြစ်တဲ့မြေခွက်12ခွက်တအုပ်နေသိန်းထောင်ကြီးရှိတဲ့ဗန်းစားအုပ်3အုပ်အခောက်ရွှေတုံးတွေနဲ့ပသိမ်မြို့ရှိ KTB ဆိုင်ကိုပါသိမ်းဆီးကဲနော်ရွှေတွေရောမြေခွက်တွေရောမြေခွက်12ခွက်တွေပေါ့နော် KTB ဆိုင်တော့ပါသေးတယ်နော်ရဲရကီကီဒီဆိုင်ပိုင်းလေဆိုတော့တော်တော်လေးကိုတော်တော်လေးကိုတရားဥပဒေအရတော့စိုးဖုံးမယ်နော်ဟုတ်ပြီနောက်တဲ့သတင်းတစ်ပုဒ်ကတော့နော်မြိုင်နယ်စစ်မှုနှစ်ကအရာခံဘုံပအဝင်ခုနကဥကိုတော်လိုင်းတက်တွေကဖမ်းဆီး၄ဦးဖမ်းပြီးခုခံတဲ့၃ဦးတည်ဆုံကတနက်၃လတိတ်ဆိတ်ရမိဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ခင်ဦးမြို့နယ်တွေကရွာတွေကိုပေါ့နော်စစ်ကောင်စီကမီးရှို့တာပေါ့နော်စက်တင်ဘာ9ရက်နေ့ဆိုလားမသိဘူးအဲ့တော့ပြည်သူတွေဘောကဘယ်လောက်ထိခက်ခဲလဲဆိုရင်ဒီမှာအဖွားရဲ့ဒီဆူတောင်းပေါ့နော်မင်းအောင်လည်းဘယ်လိုမျိုးဆူတောင်းပေးလဲဆိုတာတစ်ချက်သွားကြည့်အောင်နော်ကပါစေလို့ထူတောင်းပါတယ်ကွယ်ဒီအသက်ရာကျော်ရှည်ပါစေမင်းအောင်လိုက်အသက်ရာကျော်ရှည်ပါဘာလဲကိုအုတ်ခတ်တဲ့လောင်းကစားတဲ့ချကိုစားမဲ့တောက်မဲ့ဟာလေးတွေကိုအကုန်လုံးတို့မဲ့ဘီရှိုခံရတာသူတို့ကိုဘယ်လိုမှမအောင်မေပဲနဲ့နော်ဘယ်ဘက်မှာဘယ်လိုမှမအောင်မေပဲနဲ့ကိုတောင်းသူလေးကိုအေးအေးလှုပ်စားနေတာလေးကိုနော်ကဲဒီလိုလှုပ်သွားတာရမရက်တဲ့မင်းအောင်ဆိုင်ကတော့ဒီတက်တက်လည်းမကျေနပ်ဘူးရှင်းတက်တက်လည်းမကျေနပ်ဘူးမင်းအောင်ဆိုင်ရဲ့ပုံကူမှန်တယ်မြတို့ကဘယ်တော့မှမကျေနပ်တော့ဘူးလို့
ဘောတင်တုံယူပါခင်ဦးပြောတဲ့ဘောတင်တုံကျဖို့ဘောတင်တုံစီဖို့တရားကသူတို့လက်ညှိုးနဲ့မှလည်းသွားမထိုးဘူးဟွာနဲ့ရှင်းဟောင်းပြောလို့ပြောနော်လောက်ဒါဟောငါတို့ရွာလေးတွေကိုလာပြီးတော့တို့ဘောက်တင်လုံးရွာကအနောက်ဖြားလာဆရှို့သွားတာအိမ်ပေါက်စင်းလာဆမကျန်အဖုံရှို့သွားလို့မို့မကျေနာဘူးလို့အဖွားကအတက်ကို90ပြည့်တော့မှ90ပြည့်တော့မှဒီလိုအဆင်းရမျိုးလဲဘယ်တော့မှမဆင်းခဲ့ရခဲ့ကြဘူးအခုတော့ရမယ်နေရတာမိုးကရွာလိုက်လေကတိုက်လိုက်နဲ့တို့မဲ့တရားယုံရှိတော့တယ်ဆရာလည်းမရှိဘူးเกช้าดาบาเสโลสุจ้องบาเดกเวเกอแตยาจอเสบาเสไม่เอาไลอแตยาจอเสบาเสไม่เอาไลเยกะดามันดันยาอกงลงอแตยาจอเสบาเสโลอพาราสุจ้องบาเดกเวโดดุขข์ยอกตโลทีนโนไม่ยอกบาเสเนเกดาปิตุริยะตามဖြစ်ပါเนาะလေတော့ကိုလုံငန်းလေးကိုလှုပ်ရှားပြီးတော့နေရတဲ့ဟာလေးကိုဒါလေးကိုလိုက်ပြီးတော့ပြစ်မှတ်ထားပြီးတော့ကိုဒုံဘုံချလို့ချဘုံချတာကလည်းအလုံး20အစိတ်ချခံရတယ်တို့တဘောပေါက်တဲ့နုံစီပုတ်တရားကိုကျွေးလေးမင်းဖရာတဘောကြီးရှိလို့သာလူကမပေးရတာပါခွဲအိမ်လေးကိုဆုတ်ပြတ်တတ်သွားပါတယ်အဲ့ဒါကိုလူတွေတော့မသေးကြပါဘူးပန်တော့မှန်ပါတယ်ဘုံမှန်ခံရပါတယ်အဲ့ဒါတော့တဲ့ကိုအခုနေရတာက15ရက်လောက်ရှိပါပြီဘုံနေချကလေးကတော့တဲ့ကိုနေရတာပါရက်ဖာတာနဲ့ချလို့ချဟိုဟာနဲ့ချလို့ချဒါနဲ့ချလို့ချအခုစစ်သားတွေကဝင်ပြီးမိရှို့သွားလိုက်တော့တက်တက်ပြောင်းလို့ဘာမှကိုမရှိဘူးတို့ရွာအနာဆုံးမှာပဲကွယ်ဒီနေ့လုံးတည်းလုံးပြီးလုံးစားဆုံးရေဒေါ်ရုံးမယ်အဖားရုံးမယ်ခေါင်းလို့ကြိုက်မစားရသေးပါဘူးအောင်ပြီးတော့ကြိုက်မစားရသေးဘူးဒီနေ့တို့ရရတဲ့တဘာလေးကိုမိသားစုစားဖို့ရလေးတိုက်ထဲကိုထည့်ထားတာလေးမြေကြီးလေးဝယ်ထားပြန်တော့လည်းမြေကြီးပါပါသွားတယ်ကွယ်တို့လည်းအကုန်လုံးရစရာမရှိဘူးဝယ်ထားတာအိမ်သားပစ္စည်းလေးတွေပါအကုန်ပါသွားတယ်စင်အိုးကြီးစင်အိုးငယ်ကလေးကရေတိကစားအကုန်မီးလောင်ခံရတယ်ကွယ်ဆပီကျွတ်ထုတ်ကစားအကုန်လုံးမီးလောင်ခံရတယ်ကွယ်ကဲဒါတော့နော်ဒီခင်ဦးနေရာဒီကြွားရီကြွားလို့ကြွမိရှုသွားတဲ့ဟာပေါ့နော်အဘွားကတော့တော်တော်လေးကိုစိတ်မကောင်းဖြစ်နေတွေ့ရပါတော့အဲ့တော့ဒီမင်းအွန်လိုင်းကတော့ဘီသူကြိမ်စာမိပြီးမကြခင်တော့တေချာပေါက်ရှော့တော့မှတေချာပါရနော်ဘလို့လူမဆန်နဲ့အလုပ်ရတဲ့လုပ်မှန်းပြောတတ်တော့ပါနော်အခုဆိုတော့ရေဘေးကိစ္စမှာဆိုရင်လေဒါတို့ရဲ့လက်တည်တည်းခံတို့ပေါ့နော်ဒီဆယ်တွေဖောက်ချတယ်ဆိုတာအလုံးကလည်းတိပိသားဖြစ်ပါရနော်ဘာဖြစ်လို့ဘီသူဒီလောက်ထိဒုက္ခပေးလဲဆိုတာတော့မပြောတတ်တော့ဘူးနော်ဘာလို့ဆိုတော့ तू ဟိုဘာမဆိုလှုပ်ရဲနေဆိုတော့ကျွန်တော်ကြားခဲ့ပြီဘောနော်ဒါပေမဲ့ဒီလောက်လူမဆန်တဲ့လှုပ်ရဲတွေကိုလှုပ်တာတော့နော်တော်တော်လေးကိုအားအောင်ဖို့ကောင်းပါရဲ့နော်မြန်မာလူမျိုးဖြစ်ပြီးတော့ဒါမျိုးလှုပ်နေတဲ့ဟာတွေကတကယ်ဘောနော်အာကျွန်တော်တို့တွေးမထားလောက်အောင်ဘောနော်တကယ်ရက်ဆက်တဲ့ရုပ်ပါတဲ့ passive စနစ်တွေဖြစ်ပါဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာကတော့ MNDA နဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဘောနော်တီတီချာချာလေးတုံးတက်တင်ပြထားတဲ့ဆရာသိမ့်မြတ်ရဲ့ဗီဒီယိုကိုကျွန်တော်ချက်တော့ကြည့်အောင်နော် MNDA ရဲ့ထုတ်ပြန်ချက်ကြောင့်ပြည်သူလူထုအများစိတ်ထိခိုက်ကြပါတယ်ကိုကန့်တက်မတော် MNDA ရဲ့အခုကြေညာချက်ကြောင့်ကိုကန့်အပေါ်မျော်လင့်ချက်ကြီးကြီးမားမားထားကြတဲ့သူတွေတော်တော်စိတ်ပြတ်သွားကြတာကိုတွေ့ရပါတယ်စိတ်ပြတ်လောက်เสียကြေညာချက်ဆိုတာလည်းမမပါဘူးဒါဟာနိုင်ငံရေးအရာအရေးကြီးတဲ့အဖြစ်အပျက်တစ်ခုပါမဟာလစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဖြစ်လာတဲ့နိုင်ငံရေးအပြောင်းအလဲတွေထဲမှာအရေးကြီးဆုံးတစ်ချက်သို့မဟုတ်အသိမ့်ဝေဆုံးတစ်ချက်လို့တောင်မှဆိုနိုင်ပါတယ်စိတ်ပြက်စရာကြင်ညာချက်ဖြစ်ပေမဲ့ခံစားချက်ပြင်ထန်ပြီးတော့အချင်းချင်းဆဲကြဆိုကြပောက်ကွဲကြရမယ်အချိန်မဟုတ်ပါဘူးဟုတ်တယ်အချိန်တွေကိုတိတိငိငိသုံးသပ်ပြီးတော့ငါတို့ဘာလုပ်ကြမလဲဆိုတာကိုခေါင်းချင်းဆိုင်စဉ်းစားကြရမယ်အချိန်ဖြစ်ပါတယ်ကျွန်တော်တို့သုံးသပ်ကြရမယ်အချက်တွေကပထမအချက်ကိုကန့်ဘာပြောတယ်လဲဒုတိယအချက်ကိုကန့်ဘာကြောင့်ဒီလိုပြောတယ်လဲတတိယအချက်နောက်ွယ်မှာဘာအကြောင်းတရားတွေရှိတယ်လဲစတုထအချက်ဒီပြဿနာကိုဘယ်လိုဖြေရှင်းကြမလဲဆိုတဲ့အချက်တွေဖြစ်ပါတယ်ကိုကဘာပြောတယ်နံပါတ်1အချက်တွေနဲ့မန္တလေးနဲ့တောင်ကြီးကိုထိုးစစ်ဆင်တိုက်ခိုက်တာတွေမလုပ်ပါဘူးစစ်မြေပြင်မတိုးချဲ့ပါဘူးလို့ပြောပါတယ်ဒုတိယအချက်တွေနဲ့ကတော့ချက်ချင်းအပြစ်ခတ်ရဆက်ပြီးတော့ဆွေးနွေးရေးလမ်းစဉ်နဲ့အဖြေရှာပါမယ်လို့ပြောပါတယ်တတိယအချက်တွေနဲ့ကတရုတ်ကိုဆန့်ကျင်တဲ့နိုင်ငံတွေနဲ့မပူးပေါင်းဘူးမဆက်ဆံဘူးမဟာမိတ်မဖွဲ့ဘူးလို့ဂရိပေးတယ်လို့ပြောပါတယ်
structure အချက် number 4 အနေနဲ့ကအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ရေးအရာရောနိုင်ငံရေးအရာပါပူးပေါင်းဖို့လုံးဝမရှိဘူးလို့ပြောပါတယ် number 5အချက်အနေနဲ့ကတော့မြန်မာအခြေအနေကိုတရုတ်ကဂျာဝင်စစ်ဆက်ပေးဖို့ပြောပါတယ် number 6အချက်အနေနဲ့ကစစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးဆိုတော့နိုင်ငံရေးရည်တည်ချက်ကိုလုံးဝပြောင်းလဲမှာမဟုတ်ဘူးလို့ပြောပါတယ်နံပါတ်9အချက်အနေနဲ့ကတော့မိမိကိုယ်ကိုခုခံကာကွယ်ခွင့်ကိုဆက်လက်ကင်ဆယ်သွားမယ်လို့ပြောပါတယ်နံပါတ်10အချက်အနေနဲ့ကနိုင်ငံတော်အာဏာကိုမလုဘူးလို့ခရီးပေးတယ်လို့ပြောပါတယ်နံပါတ်9အချက်အနေနဲ့ကတော့နိုင်ငံတော်ကနေခွဲထွက်ပြီးတော့တိကျနိုင်ငံအသက်ထူထောင်တာမျိုးမလုပ်ဘူးလို့ခရီးပေးတယ်လို့ပြောပါတယ်ကြီးညာချက်ကတူတူလေးပဲမြင်ပြောသွားတဲ့အချက်တွေကများပါတယ်သိဦးကြည့်တဲ့အချက်တွေဦးချက်ပါเนาะနောက်တစ်ခုကျွန်တော်တို့သတိပြုရမှာကဒီစာဟာစက်တင်ဘာလ4ရက်နေ့တုန်းကထုတ်ပြန်ပြီးတော့မှပြန်ရုပ်သိမ်းသွားတဲ့စာဖြစ်တယ်ဆိုတဲ့အချက်ပါရုပ်သိမ်းသွားပြီးမှအခုနောက်တစ်ချိန်ပြန်ထွက်ပေါ်လာတာပါဒါကလည်းအရေးကြီးတဲ့အချက်ပါတင်းတင်းချာချာပြန်စဉ်းစားပြီးမှဒါမှမဟုတ်အကျင့်လေဆွေးနွေးပြီးမှပြန်ထုတ်တယ်လို့ယူဆစရာရှိပါတယ်နံပါတ်1နဲ့နံပါတ်2အချက်တွေကစီရင်နဲ့ပတ်သက်ပြီးတော့ပြောတဲ့အချက်တွေပါနံပါတ်3 5အချက်တွေကတော့မဟာမိတ်ဆက်ဆံရေးနဲ့တရုတ်ပေါ်သဘောထားကိုဖော်ပြထားပါတယ်။နံပါတ်6 8 9အချက်တွေကတော့ကိုယ့်ကအဖွဲ့ရဲ့နိုင်ငံရေးရည်တည်ချက်ကိုထုတ်ဖော်ကြေညာထားတာတွေဖြစ်ပါတယ်။နံပါတ်1နဲ့နံပါတ2အချက်တွေကတော့စစ်ကောင်စီဝန်တာမဲ့အချက်တွေပါ။မန္တလေးနဲ့တောင်ကြီးကိုထိုးစစ်ဆင်မှာအကြောက်ဆုံးကစစ်ကောင်စီပါပဲ။စစ်မြေပြင်တိုးချဲ့မှာကိုအကြောက်ဆုံးကစစ်ကောင်စီပါပဲ။အပြစ်ခတ်ချက်ချင်းရက်ဆဲမှာကိုအလိုလားဆုံးကလည်းစစ်ကောင်စီပါပဲ။တော်လိုင်းရေးသမားတွေနဲ့ပြည်သူလူထုအများစုကြီးကတော့အဲ့ဒီအချက်၃ချက်စလုံးကိုလုံးဝလိုလားမှာမဟုတ်ပါဘူးဟုတ်တယ်လုံးဝမဟုတ်ပါဘူးမန္တလေးနဲ့တောင်ကြီးကိုလည်းမတိုက်တော့ပါဘူးစစ်မြေပြင်မတိုးချဲ့ပါဘူးအပြစ်ရပါတော့မယ်ဆိုတဲ့စကားတွေဟာတယောက်ယောက်ကိုဂရိပေးသလိုဖြစ်နေပါတယ်ဒါပေမဲ့စစ်ကောင်စီကိုကြောက်လို့ဂရိပေးနေတာမဟုတ်ဘူးဆိုတာတော့အားလုံးသိပါတယ်အခုချိန်ကစစ်ကောင်စီကကိုကံကိုကြောက်နေရတဲ့အချိန်ဆိုတာအားလုံးသိပါတယ်ဒါဆိုရင်ကိုကံကဘသူ့ကိုရည်ရွယ်ပြီးတော့ဂရီပေးတာပါလေ။တေဝေရှင်ဒါမှလည်းအားလုံးသိပါလေ။တရုတ်ကိုဂရီပေးနေတာပါ။ကိုကံကတရုတ်ကိုကြောက်ရလား။ဟုတ်ပါတယ်ကြောက်ရပါလေလို့ပဲရေပေါ်ရအဖြစ်ဖြည့်ဆွရပါလိမ့်မယ်။နံပါတ်3 4 5အချက်တွေကိုဆက်ပြီးတော့လေ့လာကြည့်ရင်ကိုကံကတရုတ်ကိုကြောက်ရတယ်ဆိုတာပို့ပြီးတော့ထင်ရှားပါလေ။နံပါတ်3 4 5အချက်တွေထဲမှာအရေးပါဆုံးအချက်ကတော့တရုတ်ကိုဆန့်ကျင်တဲ့နိုင်ငံတွေနဲ့မပူပါဘူးမဆက်ဆံဘူးမဟာမိတ်မဖွဲ့ဘူးဆိုတဲ့အချက်ပါတရုတ်ကိုတိုက်ရိုက်ဥတည်ပြီးတော့ဂရိပေးထားတဲ့အချက်တွေပါပဲဒီကြေညာချက်ပါအချက်အားလုံးဟာနံပါတ်3ကြောင့်ဖြစ်ပေါ်လာတာလို့လည်းဆိုနိုင်ပါတယ်နံပါတ်4အချက်နဲ့နံပါတ်5အချက်ဟာနံပါတ်3အချက်ကနေစွန့်ပွားလာတဲ့အချက်တွေသာဖြစ်ပါတယ်နံပါတ်4အချက်ကလည်းအရေးကြီးတဲ့အချက်ဆိုတာအားလုံးသတိထားမိကြမှာပါ NUG နဲ့စေရေးအရာရောနိုင်ငံရေးအရာပါပူပေါင်းဖို့လုံးဝမရှိဘူးလို့ထုတ်ပြောလိုက်တဲ့အချက်ဟာသိအရေးကြီးပါတယ်ဒီနေ့ဒေါ်လာရေးကို NUG ဗဟိုပြုတ်ပြီးတော့လုတ်ကင်နေကြတဲ့သူတွေတုံ့တန်နေကြတဲ့သူတွေအများကြီးရှိပါတယ် NUG ကိုအကျွမ်းမဲ့ခေါင်းဆောင်လို့သတ်မှတ်ထားတဲ့သူတွေလည်းအများအများရှိပါတယ် NUG ရဲ့အားနည်းချက်တွေကိုထောက်ပြပြီးတော့စုပေါင်းခေါင်းဆောင်မှုတပ်ပေါင်းစုစုဖွဲ့မှုကိုလိုလားနေတဲ့သူတွေတိုက်တွန်းနေကြတဲ့သူတွေလည်းအများအများရှိပါတယ်အထူးသဖြင့်လူမျိုးစုတွေဘက်မှာအဲ့လိုသဘောထားမျိုးပို့ပြီးတော့များပါတယ်။ဘာပဲပြောပြော NUG ဟာစစ်အာဏာရှင်ကိုတော်လှန်နေတဲ့အဖွဲ့ကြီးဆိုတာကတော့ဘယ်လိုမှငြင်းလို့မရပါဘူး။ဟုတ်ပါတယ်။အဲ့လိုအဖွဲ့ကိုစီရေးရရောနိုင်ငံရေးရရောပူပေါင်းဖို့လုံးဝမရှိဘူးဆိုတဲ့စကားကိုပြောလိုက်တာဟာတော်လှန်ရေးအတွက်အလွန်ဆိုးတဲ့အချက်ပါလေ။ဒီစကားကြောင့်တော်လှန်ရေးနှစ်ချမ်းကွဲသွားတာမျိုးတောင်မှဖြစ်ကောင်းဖြစ်နိုင်ပါတယ်။ NUG ရဲ့ NUG ကိုထောက်ခံတဲ့ဗမာတွေတော်တော်များများရဲ့NUG ကိုထောက်ခံတဲ့လူမျိုးစုတွေကတစ်ဖက်ပုဂံဝမိုင်းလာပလောင်အေရုကတစ်ဖက်ဆိုတာမျိုးအထိဖြစ်သွားနိုင်ပါလေဖြစ်နေပြီလို့ကျွန်တော်အနေနဲ့မဆိုလိုပါဘူးအဲ့ဒါလို့ဖြစ်အောင်တတ်ရှိကိုတွေးခွဲတာကိုခံနေရပြီလို့တော့ဆိုရပါလိမ့်မယ်တတိယဆန်းနော် NUG ကိုထောက်ခံတဲ့ဗမာတွေတော်တော်များများဆိုရမှာဗမာတွေအကုန်လို့တော့ပြောလို့သတ်မှတ်လို့မရပါဘူးမန္တလေး PDFမောင်ဆောင်ခါတို့ BPLA ABSTF မဂါတာတအကြောင်းသားတက်မတော်ဘုံနကားတို့အဖွဲ့နောက်တိကျတခြားရက်တည်တဲ့တော်လိုင်းရေးအဖွဲ့တွေအပြစ်မှာ
မမပြည်ကွန်မြူနစ်ပါတီရဲ့ PLA ပြည်သူ့လူမျိုးရေးတပ်မတော်တို့ဟာ NUG ရဲ့လက်အောက်ခံတွေမဟုတ်ကြပါဘူးဒီထဲကတချို့အဖွဲ့တွေဟာကိုကန့်တို့ပလောင်တို့နဲ့စီရေးပူးပေါင်းဆောင်ရွက်နေပါတယ်မန္တလေး PDF ဆိုတာဟာ NUG ရဲ့လက်အောက်ခံအဖွဲ့တစ်ဖွဲ့ဆိုတာအားလုံးသိထားကြပြီဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာကိုကန့်အနေနဲ့ NUG ကိုပြစ်ပြစ်ခါခါပြောစရာဘာကြောင့်မှမရှိပါဘူးဒါဆိုရင်ဘာကြောင့်ဒီလိုပြောရသလဲဘာကြောင့်ဒီလိုပြောရသလဲဆိုတော့တရုတ်ကိုကြောက်လို့ပြောရတယ်ဆိုတာထင်ရှားပါတယ်ကိုကန့်ကတရုတ်ကိုကြောက်ရတာကိုဆဲဆိုဝေဖန်ကြတာတွေတော်တော်များများလဲတွေ့ရပါတယ်ဒီလိုဆဲဆိုဝေဖန်ကြတဲ့လူတွေရဲ့ခံစားချက်ကိုနားလည်ပေးနိုင်နေမယ်ဒါဟာအမျှော်မြင်ရှိတဲ့တုံ့ပြန်မှုတော့မဟုတ်ဘူးလို့ပဲဆိုရပါလိမ့်မယ်ကိုကန့်ကိုဆဲဆိုကြတဲ့အခါမှာတစ်ဖက်ကလည်း NUG ကိုအပြန်အလှန်ဆဲဆိုကြတာတွေ့ရပါတယ် NUG တာမကပါဘူးဗမာခေါင်းဆောင်တွေအသုံးပြလို့ဒီလိုဖြစ်ရတာဆိုပြီးတော့တုံ့ပြန်အပြစ်တင်ပြောဆိုတာတွေကိုကြားရပါတယ်ဗမာပြည်သူတွေကိုအပြစ်မတင်ပါဘူးဒါပေမဲ့ဗမာခေါင်းဆောင်တွေဟာနိုင်ငံရေးကိုမောင်းပိုင်စီးခြင်းနဲ့မဟာမိတ်ဆန်ရေးထူထောင်ခြင်းစိတ်မရှိလို့ဒီလိုဖြစ်ရတယ်ဆိုပြီးတော့ NUG ကိုခေါင်းတည်ပြီးတော့ဆဲရေးအပြစ်တင်ကြတာတွေကိုတွေ့ရပါတယ်အဲ့ဒါလိုတုံ့ပြန်ကြတဲ့သူတွေရဲ့ခံစားချက်ကိုလည်းနားလည်ပြရပါပါပဲသူတို့ပြောနေတာတွေဟာလည်းအကြောင်းမဲ့တော့မဟုတ်ပါဘူးဒါပေမဲ့ဒီတုံ့ပြန်မှုကလည်းအမျှော်မြင်ရှိတဲ့တုံ့ပြန်မှုတော့မဟုတ်ဘူးလို့ပဲဆိုရမှာပါအချင်းချင်းတယောက်တစ်ပြန်လက်ညှိုးထိုးဆဲရင်နေကြတာဟာစစ်ကောင်စီအကြိုက်ပဲဖြစ်ပါလိမ့်မယ်ဟုတ်တယ်ကောင်းကျိုးမရှိပါဘူးဟုတ်တယ်ဆိုးကျိုးပဲဖြစ်နိုင်ပါတယ်ကိုကန့်ကတယောက်ကိုကြောက်ရတယ်ဆိုတဲ့အခြေအနေကိုမှန်မှန်ကန်ကန်နားလည်လက်ခံပေးဖို့လိုပါတယ်အဲ့ဒါဟာသူတို့ရဲ့ဘဝဘေးအခြေအနေနဲ့အများကြီးသက်ဆိုင်ပါတယ်ကိုကဟာလျှက်စစ်မိတောင်မှာတရုတ်ပြည်ဘက်ကနေတွေ့ယူနေရတာပါ။ကုံတွေကြီးကလည်းတရုတ်ကိုမိကိုအားထားနေရတာပါ။ကိုကစီဝါရေးတစ်ခုလုံးဟာတရုတ်ကိုမိကိုအားထားနေရတယ်ဆိုတာအားလုံးအသိပါ။မိကိုမှုဘလောက်ကြီးမားတယ်ဆိုတာစဉ်းစားကြည့်နိုင်ပါလေ။ဖုံးကတ်ကိုလည်းတရုတ်ဖုံးကတ်ကိုတုံးနေရတာပါ။အဲ့ဒီထက်ပိုအရေးကြီးတဲ့အချက်ကိုပြောရမယ်ဆိုလို့ရှိရင်လက်နက်ဆိုတာကလည်းတရုတ်ကတရားဝင်ပေးနေတာမဟုတ်ရင်တောင်မှတရုတ်ပြည်ဘက်ကမဝင်ရင်ဘယ်ကနေဝင်မလဲဆိုတာစဉ်းစားကြည့်ကြပါဒီတော့တရုတ်ကိုကြောက်ရတယ်ဆိုတာမကြောက်မဖြစ်တဲ့အခြေအနေမျိုးကြောက်ရတာဆိုတာကိုနားလည်သဘောပေါက်ပေးကြဖို့လိုပါလိမ့်မယ်ခင်ဒါကတော့နော်ကိုကန့်ကိုနားလည်ပေးဖို့ပေါ့နော်ကိုကန့်ရဲ့အခြေအနေလေးကိုပြောထားဖြစ်ပါနော်အဲ့ဒီအတွေ့ခေါ်ဟာစေုပ်စုကိုကျေနပ်အားရစေတဲ့အတွေ့ခေါ်ပါစိတ်မချရပါဘူးကိုကန့်ကိုမောင်းအထုတ်ခံခဲ့ရဘူးသလိုမျိုးအဖြစ်မျိုးဟာအချိန်မီကြုံရနိုင်ပါစီအနာချင်းလက်အောက်ကကိုပိုင်အုပ်ချုပ်ရေးဆိုတာဟာစစ်အုပ်စုကိုမျက်နှာချိုးတွေးလိုက်ရတရုတ်ကိုမျက်နှာချိုးတွေးလိုက်ရဆိုတော့လက်အောက်ခံကိုလိုနီတပိုင်းဘဝအုပ်ချုပ်ရေးမျိုးလိုဖြစ်နေပါလိမ့်မယ်တရုတ်ရဲ့ထောက်ပံ့ကူညီမှုဆိုတာကလည်းရာသက်ပံတည်မြဲနေလိမ့်မယ်လို့တွက်လို့မရပါဘူးကိုချေတော့ဘောကိုရက်နိုင်မှသာကိုပိုင်လွတ်လပ်ရေးဖြစ်နိုင်မယ်ဆိုတဲ့အချက်ကိုတည်တည်ချာချာသဘောပေါက်နားလည်ဖို့လိုပါတယ်လူမျိုးစုတော်လိုင်းရေးသမားတွေအားလုံးရဲ့အဓိကအားနည်းချက်ကြီးတစ်ခုကငါတို့နယ်မြေလွတ်မြောက်ရင်တော်ပြီသူများနယ်မြေလွတ်မြောက်ခြင်းရင်သူတို့ဘာသာလောက်ကြလိမ့်မယ်ဆိုတော့ကြီးမြောင်းတဲ့လူမျိုးစုအတွေ့ခေါ်ပါအဲ့ဒီအတွေ့ခေါ်ဟာစေုပ်စုကိုကျေနပ်အားရစေတဲ့အတွေ့ခေါ်ပါစေုပ်စုအနေနဲ့အားကြီးတဲ့လူမျိုးစုတွေကိုယာယီကျေနပ်အောင်လှုပ်ပေးပြီးတော့ငင်းချမ်းရေးယူထားအားပြောတဲ့လူမျိုးစုတွေနဲ့အားကြီးတဲ့လူမျိုးစုတွေပေါ့မသွားအောင်သွေးခွဲထားဆိုတော့ view ဟာကိုကျင့်သုံးပါပါအဲ့လိုကျင့်သုံးပြီးတော့အားနည်းတဲ့ဒေသတွေကိုအရင်ချိန်မုန်းပါလိမ့်မယ်အဲ့ဒါလို့အားနည်းတဲ့လူမျိုးစုတွေဒေသတွေကိုအရင်ချိန်မုန်းပြီးတဲ့အခါမှာအားကြီးတဲ့လူမျိုးစုတော်လည်းအဖွဲ့တွေကိုချိန်မုန်းပါမယ်ဒါမျိုးကအသက်ဆန်းမဟုတ်ပါဘူးစေုပ်စုကလုံနေတာခဏခဏပါဒါပေမဲ့တော်လည်းအဖွဲ့အစည်းတွေအဲ့လိုနဲ့ခံနေရတာကလည်းခဏခဏပါပဲအခုလည်းအဲ့လိုလမ်းကြောင်းကိုလိုက်နေပြန်ပါလေတော်လည်းအဖွဲ့တွေဘက်ကလည်းအမှတ်ကိုမရှိဘူးငါလွတ်ရင်ပြီးရောလို့ထင်နေကြတော့မှပါဒီတော့အခုလိုစိန်ခေါ်မှုကြီးမားနေတဲ့ကာလမှာမလုပ်ကြမလဲဆိုတော့မိခွန်းအတွက်အဖြေကတခုပဲရှိပါတယ်။အားလုံးညီညွတ်ကြမှာအောင်မွေးရမယ်ဆိုတော့အချက်ပါပဲ။ကဲရေးချေနော်ဒီချက်။တော်လည်းဟာရှုံးနေလောက်အောင်အန်ဒီရဲ့ကြီးမားတဲ့စိန်ခေါ်ချက်ကြီးကိုရင်ဆိုင်နေရပါပြီ။ကဲရှုံးနေရတော့အန်ဒီဂျီဘက်ကလည်းငါတို့အစိုးရဆိုတာကိုလက်ခံမှာမဟာမိတ်ဖွဲ့နိုင်မယ်တပ်ပေါင်းစုဆိုတာမျိုးကိုလက်မခံဘူးဆိုတော့ကိုချိုးကြည့်ကောင်းမှမှုမျိုးကိုစွန့်တဖို့လိုသလိုလူမျိုးစုတော်လည်းရေးသမားတွေဘက်ကလည်းငါတို့နယ်မြေလွတ်ပြောက်ရင်ပြီးရောသူများနယ်ကိုလိုက်တိုက်မပေးနိုင်ဘူးဆိုတော့အမြင့်ချင်းမြောင်းမှုကိုဆွတ်လွတ်ပြီးတော့တပ်ပေါင်းစုဖွဲ့ကြဖို့လိုပါတယ်။ဆရာနာရှင်ကိုစန့်ကျင်တိုက်ခိုက်သူအားလုံးရဲ့မဟာမိတ်စုဖွဲ့မှုနီလန်းတစ်ခုတည်းနဲ့သာအောင်မြင်မှုကိုရနိုင်ပါလိမ့်မယ်။တရုတ်ကစစ်ကောင်စီကိုလည်းဂရုမစိုက်ပါဘူး။
အန်ယူဂျီကိုလည်းဂယုမဆိုင်ပါဘူးဒါပေမဲ့ဗမာပြည်သူလူထုကိုတော့သူတို့ဂယုမဆိုင်လို့မရပါဘူးတရုတ်ပြည်သူလူထုနဲ့ဗမာပြည်သူလူထုဟာအကျိုးစီးပွားချင်းဆက်ဆံနေပါတယ်ဗမာပြည်သူလူထုကိုမျက်ကွယ်ပြုပြီးတော့စစ်အုပ်စုအကြိုက်ပဲလိုက်မယ်လို့တွေးခဲ့ရတယ်တရုတ်အတွက်လည်းမကောင်းနိုင်ပါဘူးဗမာတော်လှန်ရေးသမားတွေနဲ့ဗမာပြည်သူတွေကတရုတ်နဲ့ဆက်ဆံတဲ့အခါမှာအဓိကအဖြစ်မူတစ်ချက်ကိုကြိုက်ထားဖို့လိုပါလိမ့်မယ်ပထမတစ်ချက်ကတော့တရုတ်ဟာအိမ်ကြီးချင်းအင်အားကြီးနိုင်ငံဖြစ်တယ်တရုတ်ကိုရန်သူလိုသဘောထားလို့မရဘူးဆိုတဲ့အချက်ပါဒုတိယအချက်ကတော့တရုတ်လူ့သမားကိုဗမာပြည်သူတွေကခေါင်းငုံခံနေမှာမဟုတ်ဘူးဆိုတာကိုလည်းဗမာပြည်သူတွေကတရုတ်ပြည်အောင်လှုပ်ဖို့လိုပါလိမ့်မယ်အဲ့ဒီနှစ်ချက်ကိုမျှတအောင်ကျင့်သုံးနိုင်ခြင်းရှိမရှိဟာတော်လှန်ရေးအတွက်အရေးပါတဲ့အချက်ပါဗမာပြည်မှာဖြစ်နေတာဟာအနည်းအစိမ့်အာဏာလူပဲမဟုတ်ပါဘူးဗမာပြည်ဟာယူကရိန်းမဟုတ်ပါဘူးတော်လိုင်းအဖွဲ့တွေအနေနဲ့လည်းပြည်သူလူထုကိုဂယုမဆိုင်ပဲကိုထင်ရဆိုင်နေလို့မရပါဘူးပြည်သူလူထုရဲ့လိုအပ်ချက်လိုလားချက်ကိုအားလုံးမျက်နှာမူကြဖို့လိုပါတယ်တော်လိုင်းအဖွဲ့တွေအားလုံးကိုဆိုလိုတာပါ energy တခြားဗမာလူမျိုးအများစုပါတဲ့တော်လိုင်းအဖွဲ့တွေရောလူမျိုးစုတော်လိုင်းအဖွဲ့တွေအားလုံးကိုပါဆိုလိုပါတယ်ပြည်သူကိုလက်လျူရှိပြီးတော့ကိုအာဏာရရေးထင်ရဆိုင်ရင်တော်လိုင်းရေးရှုံးသွားနိုင်ပါတယ်ပြည်သူလူထုကြီးနဲ့ခြေပြီးတော့တားစင်ရေးဆက်ရှုံးနိုင်သွားနိုင်လောက်တဲ့အထိအန္တရာယ်ကြီးပါတယ်ကိုကနဲ့မြောက်ပိုင်းအဖွဲ့တွေကိုဝိုင်းရံပြီးညီညွတ်တဲ့တပ်ပေါင်းစုဖွဲ့ခြင်းကသာတခုပြီးတော့နိလည်းဖြစ်ပါတယ်ကဲနော်ဒီမှာတော့ဦးသိမ်းမြတ်ကတော့ပြောလိုက်ပါနော်နိလားတခုတည်းရှိတယ်ပေါ့နော်ညီညွတ်ပြီးမှဒီကိုကောင်ပြစ်တင်တာမျိုးမဟုတ်နဲ့မဟုတ်ပဲနဲ့ပေါ့နော်ဘယ်လိုမျိုးဖောက်ပေါင်းစည်းမလဲဆိုတဲ့အရာပေါ်မှာပဲဦးတည်တော်ဖို့သူအကြံပေးတာဖြစ်ပါတယ်နော်ရန်ကောင်းပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ရခိုင်သတင်းလေးတစ်ချက်လောက်ကြည်လာနော်အမျိုးနေကရေဘေးတံကိုခံခဲ့ရတဲ့ချင်းအမျိုးသားတွေနေထိုင်တဲ့ပြည်တော်ဆက်လေးရွာကိုအာရခတက်တော်အေးကတပတ်စာဆင်ရိတ်ခါတွေတော်ရောက်ထောက်ပံ့ပေးခဲ့တယ်လို့ဆိုပါတယ်မြင်းများမျိုးနေဖုံသားချောင်းထေကရေဘေးကြောင့်ပျက်စီးသွားတဲ့ချင်းချင်းရော၁၀ကျော်အင်ချင်း၂၀၀ကျော်ကဒုက္ခရောက်နေကြတဲ့သူတွေကိုအာရခပြည်သူတော်လှန်ရေးအစိုးရကဦးဆောင်ပြီးအကူအညီသွားပေးခဲ့တာလို့အရဟတ်တတော်ရေပြောခွင့်ရသူဥခိုင်ဒုက္ခကနရင်းစရာကိုပြောပါရစေ။အခုလိုကူညီထောက်ပံ့မှုတွေပြုလုပ်ရတဲ့အခါရခိုင်အမျိုးသားအဖွဲ့ချုပ်ကနိုင်ငံရေးအုပ်ချုပ်ရေးအဖွဲ့ဝင်တွေအပါအဝင် ADCO ချင်းရဌာနရဲဌာနနဲ့အရခစစ်တေတော်တွေကအလုံးအတူတကွပူးပေါင်းကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သူကပြောဆိုပါရစေ။အရခပြည်သူတော်လှန်ရေးအစိုးရဟာရခိုင်ပြည်မှာမီတင်းနေထိုင်ကြတယ်မတူညီတဲ့လူမျိုးဘာသာအလုံးကိုအကာအကွယ်အကူအညီပေးနေတယ်လို့သူကဆိုပါတယ်။ပြည်သူတွေအလုံးကိုလူမျိုးဘာသာမခွဲခြားပဲဒုက္ခရောက်နေတဲ့ပြည်သူတယောက်ချင်းစီရဲ့အခက်အခဲတွေကိုတန်းနိုင်သမျှအကူအညီပေးနေတယ်။တော်လင်းရဲ့အစိုးရတရက်ဖြစ်ပြီးအရေးပေါ်လာတိုင်းချက်ချင်းတုံ့ပြန်ကူညီဆောင်ရွက်ပေးနေတယ်လို့လည်းဥခိုင်ဒုက္ခကဆက်လက်ပြောဆိုပါတယ်။တက္ကောင်စီကမောင်တော်နှခခငါကိုလက်နဲ့ရိတ်ခါတွေလေထီးနဲ့ချပေးနေစီမှာရိတ်ခါလက်နဲ့တွေဟာတက်ချံစီကိုပြင်ပကြောက်သွားလို့တော်ရောက်ကောက်ယူခဲ့စကောင်စီတပ်သားတွေကိုအေကလက်နဲ့တိုက်ခိုက်ရမှာအကြအဆုံးများပြီးအများပြဖမ်းဆီးခံရတယ်လို့သိရပါတယ်။တင်မာလာ20ရက်နေ့ညနေ3နာရီလောက်ကနေ့ထင်းနဲ့ခြာပေးတဲ့စကောင်စီလက်နဲ့ရိတ်ခါတွေကိုတော်ရောက်ကောက်ယူခဲ့တဲ့စကောင်စီတပ်သားတွေဟာအများပြဖမ်းဆီးခံရတာလို့ဒေသခံစီရေးသတင်းအင်ဂျင်နီယာတယောက်ကပြောပါတယ်။ဟာဟာတက်တော်အေကစခန်းကိုဝိုင်းချပြီးအလုံးအဆင်ပြေရှိနေတာကြောင့်စစ်သား80ကျော်လောက်ကိုအရှင်ဖမ်းမိခဲ့တာလို့သူကဆက်ပြောပါရစ်။ကျန်ပါရလားမသိဘူး။စစ်တောင်စီတပ်သားတွေဖမ်းဆီးမိတဲ့ကိစ္စနဲ့ပတ်သက်ပြီးအတီးပြူချရယူနိုင်ဖို့အရဟတ်တတော်အေးပြောခွင့်ရသူဥခိုင်ဒုက္ခကိုဆက်ပြီးမေးမြန်းထားပေမယ့်အကြောင်းပြန်ကြားတာမရှိသေးပါဘူး။စစ်တောင်စီဟာအထင်နာတော့တဲ့အတွက်နခခငါအနီနာဝင်းကြီးကိုဇက်တလင်းနစီနဲ့၃ချိန်လာရောက်ပုံကြည့်ခဲ့ရလို့ဆိုပါရစ်။မောင်တော်မျိုးရဲ့နောက်ဆုံးလက်တဲ့နခခငါကိုအရဟတ်တတော်ကဝိုင်းထားတာကြောင့်လိုအပ်တဲ့ရိတ်ခါနဲ့လက်နဲ့ခရမ်းတွေကိုစကောင်းစီဟာလေရင်ပေါ်ကနေလေထီးနဲ့ချပေးနေရတာလေးဖြစ်ပါတယ်။ကဲနေတာမဟုတ်ဘူး။ PC နေတာမဟုတ်တော့ AI ရသွားတဲ့ဟာလေ။ဂျမ်ပါလားမသိဘူးတာကြီးက။မဆောက်တော့ PC တွေနေတာမဟုတ်။ကဲနောက်ဆုံးအနေနဲ့ရပါတော့ကျွန်တော်တို့ဒီကျော်မင်းကမနေ့က KIA ကဒီစစ်တင်ပေါ်ရှစ်စင်းလာ။အဲ့တော့တက်ခက်သိမ့်ပိတ်တဲ့အရာပေါ်မှာသူကဒါစစ်တင်ပေါ်တွေမဟုတ်ပါဘူးဆိုပြီးမှပြောင်းလဲပြောင်းစားလုပ်ထားတဲ့ဗီဒီယိုလေးတစ်ချက်ကြည့်အောင်နော်။ဆိုတော့ပြီးရင်တော့ကျွန်တော်ဒီစစ်တင်ပေါ်တွေဗီဒီယိုလေးကြည့်အောင်ပြောပါမယ်။ဟုတ်ကဲ့။ဖားကန်ကအခုတိုက်ပွဲတွေကြီးကြီးဖြစ်နေပါပြီ။ဖားကန်ကတိုက်ပွဲတွေကြီးကြီးဖြစ်လို့နဲ့အခါကျတော့ဖားကန်မြို့ပေါ်ကလူတွေပြေးကုန်ပြီတဲ့ကြားတယ်။ပြေးပြီစပြေးပြီဖားကန်မြို့ပေါ်ကလူတွေဘယ်တော့ကြီးကြီးလဲဆိုရင်တက်ကတက်ကဗျူဟာကုန်းရှိတယ်ဖားကန်မှာရှိတက်ကဗျူဟာကုန်းကို KIPD ကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုတွေလုပ်လာတယ်။မနေ့လောက်ကလေးကစပြီးအကြီးကြီးပပဆက်ဆက်တိုက်တယ်။
Pagan side of my diet, I know when you have hotel, you know. Tiny goes that a pure goody one like Tyler. Tyler, Pagan, yet the Dilaga Bibusha, I remember Manea, Nisa and Yaru, Sibisha, whatever, or Pagan or Chima, I go in the year by Sari Laro. Saudi Jar, Pagan Roli, Chinisu, Jar, I throw Chinisu, I will charge Pagama. But the Paga saw Yaro, Jesus, or that old Javare, or Pagan, who not who are General D. One video, Bamo, the daughter, demo. တယ်မော်တွေကိုတဲ့ဟိုဘမောတက်တာဆက်ကောင်စီတမောပါဆိုသူတို့ပြောတယ်ကျွန်တော်ကတော့ကြည့်တာဆက်ကောင်စီတမောဟုတ်မှုတော့မသိဘူးလောလောဆိုတော့အဲ့မှာဘမောဘက်ကအော်နေအတန်ကြီးတော့ကျွန်တော်ကြားတယ်ဘမောဘက်ကအော်တယ်ဘာအော်လဲဆိုတော့ဘမောဘက်ကဘာအော်လဲဆိုတော့အဲ့မှာစံစည်းကြီးလူစီစည်းကြီးလူဘာစည်းကြီးလူညာစည်းကြီးလူတို့ခေါက်အောင်မှာဘာညာလို့အော်တယ်အဲ့တော့โอเคအခုစစ်တမောခုနှစ်စီးတက်သွားတယ်ဘုရားနေလ
ပါစစ်တပ်ကိုပို့တဲ့ရိတ်ခါပို့တာပါဆိုဒီပစ္စည်းတွေဟာဗမာမှာရှိတယ်ဒေသခံပြည်သူလူထုအတွက်လာတဲ့ပစ္စည်းတွေဆိုအဲ့ဒါဗမာပြည်သူလူထုကိုခင်ဗျားတို့ပို့ငှလို့ထားတယ်မတူဘူးလားကျွန်တော်ပြန်တွေးကြည့်တယ်ဒီကနေ့ဗမာကဲဒါတော့ကျွန်တော်ပြန်ပြောင်းပြန်စားရှောက်ပြောနေတာပေါ့နော်အဲ့တော့ဒီတင်မောတွေဟာတေချာပေါ့နော်စစ်ကောင်စီရဲ့တင်မောတွေဖြစ်ပြီးတော့သူတို့စခန်းတွေအတွက်ပေါ့နော်
อ่าโอเคเอ่อถ้าจะใส่ติ้งโบเนี่ยอารมณ์อ่ะชี้เหนือดีกว่าเนาะชี้เหนือดีชิดสีเราเป็นลาเดโลชิดสีเราเป็นลาเดโลเดี๋ยวจะนะบ่เนาะเฮาก็ช่วยกูก็แหน่ดีบ่มาบ่มอที่จะรู้ร้านเฉาะลงมาเกเนี่ยผู้กองทัพไปดีบุญมีมาใต้ล่ะกูบ่มอเว้นมารอแต่ติ้งโบอาชีเนี่ยตัวป่วยมา ตัวเนี่ยเนี่ยมาแล้วตันทุกคนอันนี้เลยบ่เขาจะเนี่ยซื้อไปผมก็ใส่เลยจานาคงลงที่สีตัวละอ๋อยันเดียวตัวจะไปจินตัวน้องผู้ช่วยกูเดียวตัวอ่าเราต้องเรียนยาเลยยินนี่ตัวละดีสีเดอ่าน้องมีลองตัวละดีสีเดเพราะกูน้องสุนทรอ่าจะไม่สูญเสียเนาะอ่าจะซื้อไปผมก็กูอยากจะลูกเดียวมาบ่เนาะโอเคจะซื้อไปเนี่ยเลยเท่านี้จ้ะลี เอ้ยอ๋องาจุบูนี่เกนอเลลิเต็มไปยาเนาะตะแค่เต็มไปมายาละဖြစ်ไปเนาะสวยมีเมียทุนงาดังอ่ะเอ้ยรอสิกองเสียติชาบ่ก่อนเนาะดีปุกลิกดีป่ายเนี่ยเต็มบ่อฤดูอยู่ต้มอยู่มาดังนั้นตัวเนี่ยဖြစ်ไปเนาะอะคู่ဒီมาสุจิไล่ဒီมาสุเมียได้กาละเตยดีอ่ะดา ตอนนั้นอ่าจีกาบ่เนาะเอาท่าได้หาดิဖြစ်ไปเนาะเอ้อแล้วญาติโหดิตรุต้องชะอยู่มาบ่เนาะดีปิตุรีเนี่ยดีเต็มบ่อดิต้องชะอยู่มาตรุดีเยิกขาเตยพุ่นน่ะဖြစ်ไปเลยဒီมาဆိုလို့เมียရဲ့เนาะเต็มบ่อดิပုံมาဆိုมาជីดีជីกาได้หาดิบ่เนาะเตยดิมาอ่าเปลี่ยนย้ายเนี่ยบ่เนาะဒီမျိုးกาหาတွေ့ရပါเนาะตามมาเต็มบ่ဆိုတာမျိုးလို့ဆိုတာအကြောင်းမရှိဘူးလीเนาะအဲ့တော့ဒီကျွန်တော်မြင်ရတော့ပြောင်းလဲပြောင်းစ
က်ခဲမှုကြောင့်ရရှိသွားပြီဖြစ်ပါရဲ့เนาะတကယ်ပဲဝမ်းသာစရာကောင်းတယ်ဒီသင်္ဘောတွေကိုလည်းဘာနဲ့ဆက်လက်ပြီးတော့သူတို့အသုံးပြုလို့မရအောင်မီးရှို့ဖျက်ဆီးသွားမယ်လို့လည်းပြောထားသိရပါတယ်เนาะဟုတ်ကဲ့ဒီညသတင်းကတော့ဒီလောက်ပါပဲเนาะအစားဆုံးရှိပေးသူရောက်စဲကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမေအောင်လည်းရစစ်ကပ်ပြီးရေပေးမုံတိုင်းပြီးဘေးအန္တရာယ်အပေါင်းပါအကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ